မင်္ဂလာပါအခုကတော့ Excel မှာအစားကိုအကျွင်းရအောင်တွက်တဲ့နည်းကိုရှင်းပြပြမှာဖြစ်ပါတယ်ပုံမှန်တိုင်းဆိုရင်တော့ကျွန်တော်ဒီ Excel မှာအစားတွက်မယ်ဆိုရင်ကျွန်တော်ဒီ gain တစ်ခုတည်ပြီးတော့နောက်ထပ် gain တစ်ခုနဲ့စားလိုက်တယ်ဒီမှာဆိုရင်ကျွန်တော်ဒီ100ကိုတည်ပြီးတော့ကျွန်တော်3နဲ့စားလိုက်တဲ့အတွက်ကျွန်တော်ဒီမှာ33.33ဆိုပြီးတော့အဖြေရတယ်အခုတွက်မှာကကြတော့ကျွန်တော်ဒီ100ကိုတည်ပြီးတော့3နဲ့စားမယ်ဒါအောင်မှကျွန်တော်ဒီဒသမနဲ့မထွက်ဘဲနဲ့ကျွန်တော်ဒီအကျွင်းနဲ့ရအောင်တွက်မှာပေါ့ဟုတ်ပြီတော့ကျွန်တော်တွက်မယ်ဆိုရင်အရင်ဆုံးကျွန်တော်ဒီ T gain ပေါ့နော် T gain တစ်ခုကိုရေးမယ်ရေးပြီးတော့ရင်ကျွန်တော်စား gain ရေးမယ်ရေးပြီးသွားပြီဆိုရင်အရင်ဆုံးကျွန်တော်ဒီစားလက်တွက်အောင်ပေါ့နော်စားလက်တွက်မယ်ဆိုရင်ကျွန်တော်ဒီအဖြေလိုချင်တဲ့အကွက်မှာကျွန်တော် click တစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ညီမျှခြင်းပေါ့နော်ညီမျှခြင်း QUODIENT ပေါ့နော် quadrant လို့ရိုက်လိုက်မယ်ဆိုရင်ကျွန်တော်ဒီအောက်မှာစာတန်းအပြလေးနဲ့ပေါ်လာပါတယ်ဒါလေးကိုကျွန်တော် double click နှိပ်လိုက်ပါ okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ T gain ပေါ့နော် T gain ကိုရေးမယ်ရေးပြီးသွားရင်ကျွန်တော် comma ပြီးသွားရင်စာ gain ပေါ့ပြီးရင်ကျွန်တော်ခွင်းပိတ်မယ်ပြီးရင် enter ခေါက်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာစာလက်ရပြီစာလက်ရပြီးသွားပြီဆိုရင်အကျွင်းပေါ့နော်အကျွင်းတွက်မယ်အဲ့တော့အကျွင်းတွက်မယ်ဆိုရင်ကျွန်တော်ဒီအဖြေလိုချင်တဲ့အကွက်ပေါ့နော်အဖြေလိုချင်တဲ့အကွက်မှာကျွန်တော် click တစ်ချက်နှိပ်မယ်နှိပ်ပြီးသွားရင်ညီမျှခြင်း MOD ပေါ့နော် MOD လို့ရိုက်လိုက်ကျွန်တော်ဒီမှာ MOD ဆိုပြီးတော့စာတန်းအပြလေးနဲ့ပေါ်လာတယ်အဲ့တော့ဒါလေးကို double click နှိပ်လိုက်ပါ okay နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ T gain ကို click တစ်ချက်နှိပ်မယ်နှိပ်ပြီးရင် comma စာ gain ပေါ့နော်ပြီးသွားရင်ခွင်းပိတ်လိုက်မယ်ပြီးရင် enter ခေါက်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီ100ကို3နဲ့စားလိုက်တဲ့အတွက်ကျွန်တော်ဒီစားလက်က33အကျွင်းရ1ပေါ့ဒီနေရာမှာကျွန်တော်ဒီစားလို့ပြတ်တဲ့ gain တွေဆိုရင်တော့ကျွန်တော်ဒီအကျွင်းမထွက်ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီ3နေရာမှာကျွန်တော်9ပေါ့နော်9လို့ရေးလိုက်မယ်ဒါဆိုရင်ကျွန်တော်ဒီ100ကို9နဲ့စားလိုက်တော့ကျွန်တော်ဒီ20ပေါ့နော်အကျွင်းရ0ပေါ့ဟုတ်ပြီနော် okay ဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုအားလုံးနားလည်မယ်ထင်ပါတယ်